ို့ဆိုင်လူများစုကနီးမမှန်ဘူးเนาะအဲနီးမမှန်တဲ့အချိန်မှာတစ်ချက်ပေါ့နောက်တစ်ချက်က pressure တွေမပြည့်တော့ဘူး pressure ကခါတိုင်းက2200 2300 2500ကျင်ပါဘူးက1800 2000နဲ့ဖြစ်နေတယ်အဲ့တော့ဘာဖြစ်လဲဆိုတော့တစ်ခါထည့်ရမယ်ကနှစ်ခါထည့်ရတယ်နှစ်ခါထည့်ရမယ်က3000ထည့်ရတယ်နောက်တစ်ခုကဘာဖြစ်လဲဆိုတော့သူတို့ပေးတဲ့ CND gas တွေကရေအေးမပြည့်ဝတဲ့အတွက်အပေါ်တို့မှာကမဖြစ်တော့ကားတွေကလိုအပ်တဲ့အင်ဂျင်ရဲ့လိုအပ်တဲ့ယုံအားကိုမရတဲ့အတွက်ဒီကားတလီကကီလို80နဲ့ပုံမှန်သွားတဲ့ကားကီလို80ရတယ်ဆိုရင်တဦးကို80ရတယ်အဲ့ဒီအချိန်မှာ60လောက်ပဲရတော့တယ်အရန်ကိုဒီကနေရတာတို့ဆက်မမှန်တာတို့တချို့လိုင်းကားကြီးဆိုလို့ရှိရင်ဂုံးတက်ဒီမှာဆိုလို့ရှိရင်အားမတက်တော့တာဖြစ်တယ်ဒီကနေ့ကတည်းက1000နာရီကြာတယ်ကားဆွဲတယ်။အဲဒါပေမဲ့သူ CND ကားသမားအများစုကတော့အဲဒီပေါ်မှာပြီးရောရှိတာပေါ့ဒီကဒါပေမဲ့အကုန်လုံးကအန်တစ်ပြီးတော့လုံနေကြတာပေါ့နော်။